အားလုံးပဲမင်္ဂလာပါကိုတွေ့ရှမီကျန်တာနဲ့ကြိုဆိုပါတယ်ဒီနေ့ဒီဝီဒီယိုမှာကျွန်တော်တို့ပထမဆုံး Python program ရေးမယ်ပေါ့နော်အဲဆိုကျွန်တော်အချိန်မပြောမနဲ့အိမ်ဆုံးတော့ပိုက်ချမ်းကိုဖွင့်မယ်ကျွန်တော်အရင်ဗီဒီယိုမှာပြောမမေ့သွားတာ file မှာတောင်းမယ် setting မှာတောင်းမယ်ပြီးတော့ကျွန်တော်လုပ်တယ်လို့လုပ်ပါဒီမှာ editor မှာ file မှာတောင်းမယ် setting မှာတောင်းမယ်ပြီးတော့ editor မှာ channel မှာနေမယ်ပြီးတော့ဒီရလေးကို click လုပ်ပေးထားပါပြီးတော့ okay လုပ်မယ်ပြီးတော့ခဏကျွန်တော် setting ပြောတဲ့ setting ကဘာလုပ်လဲဆိုတော့ကျွန်တော် control လုပ်ပြီးဒီ mouse ရဲ့အလဲကဘယ်လုံးလေးကိုဆွဲမယ်ဆိုဒီမှာစာတွေက zoom ဖြစ်တာပေါ့နော်စာတွေက zoom ဖြစ်တယ်အဲကြောင့်ဒီကအသုံးဝင်တယ်ပေါ့နော်အဲကြောင့်ကျွန်တော်ပြောတာတော့ဒီ setting ကပြီးတော့ကျွန်တော် file တစ်ခုလုပ်မယ်ပေါ့နော် new python file ဒီ project မှာနေမယ် new လုပ်မယ် python file လုပ်မယ် ex2 လို့ထားမယ်ပြီးတော့ enter လုပ်မယ်ပြီးတော့ python မှာတစ်ခုရှိရနော် python မှာတစ်ခု file ရဲ့နာမည်ထားတဲ့အချိန်မှာ file ရဲ့နာမည်က modules ရဲ့နာမည်နဲ့မတူရဘူးเนาะဘာလို့လဲဆိုတော့ကျွန်တော်နောက်မှပြောပြမယ်เนาะဒီ file ထဲမှာကျွန်တော် program ရေးမယ်เนาะ print enter လုပ်မယ်ပြီးတော့ semicolon hello world hello world ပြီးတော့ဒီမှာ right click လုပ်မယ် run လုပ်မယ်တော့ hello world ပေါ်လာပြီเนาะအဲ့ဒါတော့အိမ်တော့ဗီဒီယိုမှာတင်ထားတာပေါ့เนาะအဲ့ဆိုဒီ print လောက်တော့နားလည်လောက်ပြီထင်တယ်ဒီ semicolon ကဘာလို့တုံးလဲဆိုတော့ဒီ hello world က string ပေါ့เนาะ string ဆိုတာကျွန်တော်နောက်မှတင်မယ်ဆိုတော့ဒီ hello world ဆိုတော့စာတစ်ခုပေါ့เนาะစာရေးမဲ့တဲ့အချိန်ဒီ semicolon တုံးတာပေါ့เนาะကျွန်တော်အဲ့ဆိုကျွန်တော်နံပါတ်တစ်ခုခုရေးမယ်ပေါ့နံပါတ်တစ်ခုခုရေးတဲ့အချိန်လား semicolon တုံးလဲရပါတယ်เนาะဒီမှာ6ရေးမယ်ပြီးတော့ print လုပ်မယ်ဒီမှာ error မပြဘူးเนาะနံပါတ်ရေးလဲအချိန်နဲ့ semicolon တုံးလဲရပါတယ်เนาะပြီးတော့နောက်တစ်ခုကနံပါတ်ရေးတဲ့အချိန်ကြတော့နောက်တစ်ခုကတော့ဒီတိုင်း semicolon မရေးဘဲနဲ့6ရေးလို့ရတယ်ပြီးတော့ run ကြည့်မယ်ဒီမှာ semicolon မရေးဘဲနဲ့နံပါတ်ရေးလဲ run လို့ရတယ်အဲ့ဒါမပြဘူးပြီးတော့အဲ့ဆိုဘာလို့ semicolon သုံးပြီး6ရေးရမလဲဆိုတော့ဘာလို့ semicolon သုံးပြီးနံပါတ်ရေးရမလဲဆိုတော့ကျွန်တော်ဥပမာပြမယ်အဲ့ဆိုကျွန်တော်တစ်ခုခုပေါင်းရှင်းတယ်เนาะကျွန်တော်6နဲ့ပေါင်းမယ်ဆိုပေါင်းမယ်เนาะဒီမှာလဲကျွန်တော်6နဲ့ပေါင်းမယ်ပြီးတော့ဒီမှာကျွန်တော် run လိုက်ဒီမှာ semicolon ရေးတဲ့ဥစ္စာထဲမှာ6နဲ့ပေါင်းတဲ့အချိန်သူကမပေါင်းဘူးသူကစာလို့ထင်တယ်အဲကြောင့် semicolon ထဲကအထဲဥစ္စာအထဲကဏ္ဍတွေကစာတွေဖြစ်ကုန်တယ်ကဏ္ဍမဖြစ်တော့ string စာတစ်ခုဖြစ်သွားပြီပြီးတော့ကျွန်တော် semicolon မထည့်ဘဲနဲ့ဒီတိုင်းအပြင်မှာပဲ6နဲ့ပေါင်းတဲ့အချိန်ကြတော့ဒီမှာစနစ်ရပါเนาะဒီကကဏ္ဍကိုပေါင်းသွားပြီเนาะကဏ္ဍကိုပေါင်းလိုက်တယ်အဲ့ဆိုကျွန်တော်တို့ကဒါမဲ့ကျွန်တော်တို့ကစာကိုကြတော့အဲ့လိုလုပ်လို့မရဘူးเนาะ hello world စာကိုကြတော့ semicolon အပြင်မှာရေးလို့မရဘူး error ပြတယ်ပေါ့เนาะဒီမှာ error ပြပြီဒါဘာလို့လဲဆိုတော့ဒီစာကိုရေးတဲ့အချိန် semicolon ကိုတစ်ခုခု print စာကိုလုပ်တဲ့အချိန်မှာ semicolon က3ခု3တယ်ပေါ့เนาะဒါမဲ့ကဏ္ဍမှာတော့အဲ့လိုမဟုတ်ဘူးကဏ္ဍမှာတော့2မျိုးလုံးရေးလို့ရတယ်
ဒါမဲ့ကွာတာကနန်း semicolon ထဲမှာရေးတဲ့အချိန်မှာကနန်းကစာဖြစ်သွားတယ်သူကပေါင်းလို့မရဘူးဒီတိုင်းပဲပြတယ်လို့ဖြစ်တယ်ဒါမဲ့အပြင်မှာရေးတဲ့အချိန်ကျတော့သူကကနန်းဖြစ်သွားတယ်ပေါင်းလို့ရတယ်နှုတ်လို့ရတယ်ကျွန်တော်နှုတ်ပြီးလည်းပြမယ်ဒီကိုဖြတ်လိုက်မယ်နော်ဒီမှာတုံညနှုတ်လို့လည်းရတယ်ပြီးတော့နောက်တစ်ခုကကြတော့နော်ဒီလို print စာနဲ့ကနန်းနဲ့လည်းရေးလို့ရအောင်နော် hello hello world တော့ပြီးတော့ comma တော့အနဲ့ငါနဲ့ပေါင်းလို့ရတယ်ဒီလိုရေးလိုက်ရပါနော်ကျွန်တော် right click လုပ်မယ် run မယ်နော်ဒီမှာ error မပြပါဘူး hello world 10ဆိုပြီးလာနော်အဲ့ဆိုဒီနေ့အတွက်ဒီလောက်ပါပဲနောက်ဗီဒီယိုကြရင်ကျွန်တော်တို့နောက်ထပ် Python ရဲ့ string တွေ int တွေဆိုတော့လေ့လာမယ်ပေါ့နော်ကျေးဇူးတင်ပါတယ်